ကမ္ဘာ့ဤပူနွေလာမှုဟာအပူချိန်1ဒီဂရီဆယ်စီယပ်ကိုရရှိလာမယ်ဆိုပါကကမ္ဘာ့ကုန်ပြင်းမျက်နှာဖြင့်၄ဘုံတဘုံကျော်ဟာတိတိတသာသာ၆တွေ့သွားလိမ့်မယ်လို့ရာသီဥတုဆိုင်ရာသုတေသီပညာရှင်တွေကသတိပေးပြောကြားလိုက်ပါတယ်။အဆိုပါသတိပေးချက်ဟာရာသီဥတုသုတေသနဆိုင်ရာနိုင်ငံတကာအသင်းအဖွဲ့ကထုတ်ပြန်ပေးခဲ့တာဖြစ်ပြီးဇန်နဝါရီလတရနေ့ကထုတ်ဝေခဲ့တဲ့နေကြာကလိုင်းမိတ
UNESCO လာမယ့် 2052 ခုနှစ်မှ 2080 ခုနှစ်အတွင်းအချိန်မွေးရောက်ရှိလာနိုင်ပြီးအဲ့ဒီလိုသာရောက်ရှိလာမယ်ဆိုပါကကမ္ဘာကုန်မြေမျက်နှာပြင်ရဲ့၄ပုံတစ်ပုံကျော်ဟာ 6တွေ့တဲ့အခြေအနေကိုရောက်ရှိသွားနိုင်တယ်လို့သုတေသီတွေကဆိုပါတယ်အဲ့ဒီလိုကမ္ဘာရဲ့ကုန်မြေမျက်နှာပြင် 6တွေ့လာမှုကို ဘဟု အမေရိကာ ဥရောပတောင်ပိုင်း ဩစတြေးလျာ တောင်ပိုင်းနဲ့အရှေ့တောင်အာရှနယ်မြေအများအပြားမှာထိခိုက်ခံစားရမှာဖြစ်တယ်လို့လည်းသုတေသီတွေကခန့်မှန်းထုတ်ပြန်ထားပါတယ် Thank you.